Hãy subscribe cho kênh Ghiền Mì Gõ để không bỏ lỡ
Namo
Rakati Dhamma Sare Dhammo Tuseno Dukha Mauhati Idami Dhammo Dhammi Tuseni Na Dogati Gisati Dhamma Sari Dhammo Seno Yapya Moyam Yapodya Dilana Dodi Dhamma Sari Eriya Vodaya Jendo Debro Longo Hawe Sisi Ika Amandare Gobave Rakati Kawama Jodi Yade Bibi Usuga Kakwe Samsham Lopi Babedi Dhamma Sari Eriya Gove Nibiya Tare Kanda Yuna Diyaye Amoma Vipatana Ya Asense Yam Yetade Yogi Roseti Togadi Abe Togadi Magaude Bhawato Nage Sati Vedo Kama Magoya Babi Dusino Dizaya Sanogi Jeno Wamya Ato Dhammodiya Loki Dukham Dudungaga Tadawari Shami Yane Divawa Chana Yusone Nadara Huvaganga Diva Chana Ne Ao Chana Yusogo Awanati Mayaya Ao Yasogo Vimabhi Ida Ido Agumyo So Like Yodiyamyati Dusini Dusinada Disi Yasan Tongong Ikin Tongwanya Ato Dhami Dhammata Diyano Yati Adi Nato Jendo Duri Yam Laide Ayo Adi De Chababi Iti Do Bhagawa Buddha Chambata Kimpaya Sengoro Yati Awosa Karuna Shidwa Beda Abhin Vijaro Mugeva Vidati Dhammo Kawi Rakati Dhamma Sari Prenai Didya Didhanama Selom Yatya Hoyo Alono Tatwamya Bago Bigya Genale Soye Dijapa Mame Dhamma Ye Tabo Adivene Dhamma Ko Chitto Turi Yame Ajumi Yamya Ko Bigya Genale Yojiva Maye Tabo Adivene Bago Chitto Ye Dhamma Ye Tabo Adivene Dhamma Ko Chitto Turi Yame Ajumi Yamya Yaswamya Didhanama Tasini Sisini Hobi Kamani Didhanama Mahoki Gaurela Dhamma Didhayamu Vema Hoga Le Surani Go Neneri Kame Alum Nimanani Omyoye Yaswamya Didhayamu Alauda Bhava Didhanamena Bhava Kurai Nansan Gene Kabilo Shri Nandoma Phayam Chitto Mobi Achi Tane Kibido Sonsoni Adiyama Deswamya Kabilo Shri Nandoma Hoge Nathimani Didiyama Hoge Luwarama Edi Nandoma Baloge Semya Hine Nansangene Abu Phayam Kibido Jana No Phayam Kibido Tane Dinga Seye Tabat Adwema Yaswamya Didhanama Hobani Bedu Hobani Abhi Chitte Dodana Vidi Hobani Yogudu Didiyama Dori Yasi Devanani Aloma Mame Yaswamya Phayam Chitto Mubido Dati Kiki Yede Diyama Abhi Dodana Vidi Yamido Vimani Dira Dura Sariya Chena Padane
ကြောင်းနဲ့ဘုရားပြုပြီးတဲ့ဆိုပေါင်းလိုက်ရင်အဖေနဲ့သားနဲ့ခွဲခွာနေတာတစ်ပေါင်းလောက်ကြာသွားတယ်ခဏလေးသိအဲ့တော့မြတ်စွာဘုရားနဲ့သုတော်ကံမင်းကြီးကိုပြန်တွေ့တဲ့အချိန်မှာအဖေသုတော်ကံမင်းကြီးအသက်က60နှစ်ပြည့်ရောက်တယ်အသက်ဘယ်လောက်လဲတွေ့ဒီဘောသက်ကလည်း60နှစ်ရောက်နေပြီခွဲခွာနေရတာလည်းတာမတွေမတည်းရှိတော့ခဏလေးအဖေကိုကြီးတယောက်ကသားတယောက်ကိုဝေးွားရအရက်ကထွက်သွားတဲ့သားတယောက်ကိုဘယ်လောက်လွမ်းနေမလဲဆိုတော့ဒုပရိသတ်သူများနိုင်ငံမှာလည်းလွမ်းတဲ့အရာကမသိဘူးအဖေကလည်းလွမ်းပြီးသားမရကြတော့ကိလေသာကင်းတပည့်ယုံဘုရားရှင်ဖြစ်နေပြီးတော့လွမ်းကြတယ်ချွေးရတယ်ရှိတော့မရှိတော့အဲ့တော့ဒီမြတ်စွာဘုရားအဲ့ဒီမှာဒါပြည်ကြီးမာသတဲ့တရားလေးကိုကဆုံလာပြီးဘုရားပြည်ကြီးတစ်သိပြည့်တဲ့နေ့ကပိတော်ကိုပြန်ကြွလာအဲ့ဒီမှာဘုရားရှင်မကြွခင်တည်းကကာလုဒ္ဒရာယဟန္တာကြီးကနေဆွေတော်မျိုးတော်တွေကိုဘုရားကျေးဇူးတရားကျေးဇူးသံဃာကျေးဇူးတွေဟောတာတော့လေအားလုံးကဘုရားစွာဘုရားကိုကြီးညိုပြီးသားဒီကနေ့စကားလေးတွေဗုဒ္ဓဘာသာစစ်စစ်တွေလည်းဖြစ်နေတယ်ဆွေမျိုးတွေလည်းဖြစ်နေပြီဆွေမျိုးတွေလည်းဖြစ်နေအဲ့တော့ဘုရားကြွနိုင်တဲ့လေးဆုံးဘုရားဒီရောနိုင်တဲ့ကြောင်းကြီးဆိုတာအဲ့ဒီမှာဆက်ပါပြီးတော့ကြောင်းကြီးပေါ်မှာတခါလေဘုရားဘုရားတရားလေးနာရသော်ဘုရားဆွေမျိုးတွေကိုဝိသန္တရာဇတ်တော်ကြီးဟောပြီးတဲ့အချိန်နောက်တနည်းကြတော့ရသော်ဘုရားအာယုစွာခံတော်တဲ့အချိန်အဘိဓမ္မာတမင်းကြီးကအာယုစွာကြွပြီးတော့ဘုရားပါလို့မပိတ်တော့ရသော်ဘုရားဆွေကြတော်တဲ့စိတ်နဲ့လိုက်ရှင်ရှင်ဘုရားတွေတော့ကသူ့ရဲ့ရွှေနန်းတော်ကိုကပိတော်ရွှေမြို့တော်ကိုမြို့တော်ကိုပြန်ရောက်ပြီဆိုရင်အဘိရဲ့နန်းတော်မှာမပိတ်ပဲနဲ့ဆွမ်းဖို့ပြီးသလားဆွမ်းခံပြီးတော့ဖို့ပြီးသလားဆိုတော့မြတ်စွာဘုရားရှင်ဘုရားရဲ့နန်းစိတ်ကိုရွှေကြတော်နဲ့ဆင်ရင်လိုက်တဲ့အခါမှာကတ္တဗဘုရားသားတဲ့ရှင်ဘုရားရဲ့အားလုံးကလည်းဆွမ်းခံကြွပြီးတော့မှဖို့ပြီးပါလေဆိုတာမြင်တော်မူတဲ့အခါမှာတန်ခါတက်တောင်းချန်ရပြီးတော့ကပိတော်မျိုးတွေကိုဆွမ်းခံကြွအဲ့ဒါဘယ်တော့တိတ်တယ်မှန်းပြီးတော့ဘုန်းကြီးလည်းသက်သောဆုံးနေတော့ဘုရားဘာသာနဲ့ဖြစ်နေပြီးတော့ရှိတာလေးနဲ့လောင်းကြပြကြပေါ့အဲ့ဒီမှာဘဇူရီပြဿနာနဲ့ရွှေနန်းတော်ကရက်တော်ဘုရားအမျိုးကြီးဟာကြည့်ပါဦးတရားတာမျိုးမင်းတို့တော့တရားကြီးတောက်ပါရလို့ထုံးတယ်မရှိဘူးမင်းကြီးတို့ပါဦးမင်းကြီးရဲ့သာသေးတာမင်းတော်ကသဘေကြီးပေါ့သူတို့စကားတွေမှာခွန်မင်းကြီးကပြီးတော့လက်ကောင်းပြီးဆက်ပြကောင်းလိုက်တာသောတော်ရဏမင်းကြီးကိုလာပြောတော့မှအဲ့ဒါသောတော်ရဏမင်းကြီးကလည်းကျသော်ပြန်ဆုံးမကြွတဲ့နေရာကိုလည်းတော့အာသားရင်ဘလို့ပါလေအဖေရှက်လို့ဘာသူများဒီမတော့ပါနဲ့သားနဲ့ဟောရင်အဖေရဲ့ပြေးယဟန်တတော်ကိုအဖေကိုယ်တိုင်တွေ့နေပါလေနားတော့ကြောက်ပါတဲ့စိတ်နဲ့ဘလုံးခဲ့တဲ့နေနဲ့ရှောက်တော့မြတ်စွာဘုရားအဲ့ဒီမှာအဖေသောတော်ရဏမင်းလမ်းပေါ်မှာပဲတော့ပြိလိုက်ပဲပါလမ်းပေါ်မှာပဲသွမ်းခံကြွခြင်းကျေးဇူးများတဲ့အကြောင်းကိုစီကပကုံတရားဟောလိုက်တာရသော်ဘုရားရဲ့တရားရဲ့ဆုံးရောတဆုံလာပြီးတော့တင်းရနေ့မလပိုင်းတရားဆုံးခံပြီးမှာအဘိဓမ္မာတော်မင်းသည်သောတာပတိမဂ္ဂဘုရားဆိုင်တဲ့သောတာပန်ဖြစ်သွားပြီနာတဲ့ရွယ်ရည်အဘိကိုကျေးဇူးဆက်ဖို့ဒါကဖြစ်လိုက်တာတရားနဲ့အဘိမှာဖြစ်သွားတယ်သောတာပန်ဒီမှာအဲ့တော့အဘိဓမ္မာတော်နားရတော့ပြီးတော့ကဲအဲ့ဒါဇေလာရဲ့ဆုံးလိုက်တော့ပါပြီးတော့နားတော့ကြောက်ပြီးတော့ဘုံပြပါပြန်ရပြီးတော့အဲ့တော့မြတ်စွာဘုရားရဲ့နားလေးဆုံးတော်ပြီးတော့နားတော့ကြောက်ဆောင်းဘုံပြီးသွားဘုံပြီးတဲ့အချိန်မှာအနုဝရဏသွမ်းလူဝရဏတရားထပ်ဟောလိုက်တာအဘိဓမ္မာတော်အဲ့ဒီတရားဝဲအဘိမှာသက္ကရာဏတီးပြီးတော့ပြီးတော့ဘောဓတိကအဲ့ဒီတရားဝဲပြီးမှာဘောဓဘာဖြစ်သွားတယ်ပြောရတာကတော့အားလုံးကိုပြောရတာဒီကနေ့မေတို့အားလုံးစုပေါင်းပြီးတော့ပူဇော်တဲ့ဓမ္မသဘင်ဒီဟောဒီမှာမြတ်စွာဘုရားကသူ့အဘိဓမ္မာတော်အဘိကိုတရားဟောပြပြီးယေရှုဆက်တယ်လို့ပြောငါတို့ရဲ့ပြည်သူဒီမြန်မာနိုင်ငံမှာရှိတဲ့ငါတို့ရဲ့အဘိတွေကိုတရားလူတွေယေရှုဆက်လိုက်တာလို့စိတ်ထဲမှာမှန်းပြီးတော့ပူဇော်ရင်မေတို့လည်းပဲအဘိနဲ့အဘိကိုတရားနဲ့ယေရှုဆက်ရမယ်ဥပမာကတော့သဗ္ဗညုဘုရားရှင်ကအဘိကိုတရားဟောပြီးတော့ယေရှုဆက်တဲ့
မေတို့ကကိုတရားမဟောရတော့တရားဟောရတဲ့ဘုန်းကြီးကိုပြစ်ပြီးတော့တရားလူနဲ့ကျေးဇူးဆက်တယ်ဆိုရင်စိတ်ထဲမှာအာယုံကြလိုက်။အော်ဒီကနေ့အာလူသမျှကုသိုလ်အားလုံးဒီအဖေတို့အမေတို့ကတရားအလူနဲ့ကျေးဇူးဆက်လိုက်တာပဲလို့ခံယူလိုက်။မေတို့လည်းဒီနေ့အဖေနဲ့အမေကိုတရားနဲ့ကျေးဇူးဆက်တဲ့နေ့လို့ပြောရင်တရားဘူး။ရတယ်။ကျေးဇူးတွေနဲ့ဝိကြီးတွေနဲ့ပို့လာတဲ့ပို့ပေါ်လေတရားတွေနဲ့ကိုယ်တိုင်လည်းနာကိုယ်တိုင်လည်းပြုပြီးတော့ဆက်တယ်ဆိုတာလည်းပဲအပြည့်စုံကျေးဇူးဆက်ခြင်းဖြစ်ပါလေ။ဒါတော့ပြောရင်လည်းအဲ့ဒီမှာမြတ်စွာဘုရားတရားတဲ့ဗဒပိုင်းတွေပဲအဖေကတရားကြံပြီးသွားပြီ။နောက်တစ်နေ့ကျတော့မြတ်စွာဘုရားအာရုံစွမ်းဘုံပြီးဒီသွားတာမကြွခင်လေးမှာစัจ जा ဗဒပိုင်းအချိန်တို့ဥပဘဝ6နိုင်ရင်နဲ့9နိုင်10နိုင်9နိုင်ဒီခြားလေးမှာသာဝတိစကားပြောတဲ့အခါသောတော်နာမင်းရဲ့တတိယတော့ရှောက်တာသာဒုက္ခရသူရ6နှစ်ကြာအောင်ကျင့်တော့တာပฏิလေပါရင်ဖြစ်ပြီးတော့ဒဲတော်တာမျိုးရှိသေးလားဖြစ်တာပေါ့ဖြစ်ရဲ့ဒီနေ့မှာခွဲတော်တွေသုံးနေတယ်တော့အဖေတို့ပဲအမြဲတမ်းနားလည်အောင်သုံးတယ်ဖြစ်တာပေါ့ဖြစ်ရဲ့သာပฏิလေတော်တာဒါကြောင့်တက်ရအဖေကိုလာပြောတာဟုတ်အဖေကိုတက်ရဘာလာပြောတာလဲဘာလာပြောတဲ့တိုင်းသာစာရင်သာပြတ်ပြီးတော့မူးပြီးတော့တတိနဲ့လေးကြသွားတာပေါ့လေတမိုးတဲ့လက်ကြီးကသာသိပြီးတော့အဖေကိုလာပြောတာရှင်မကြီးအရှင်မကြီးကသိတတ်တာအစာရင်သာပြတ်တတိကတ်ကိုမရမဲနဲ့မူးလေပြီးတော့သိတော့ပြီအရှင်မကြီးကသားရဲ့ဒီလိုတော်ကိုယူရပါအောင်ဆိုအဖေကိုလာပြောကြတာအဲ့တော့မြတ်စွာဘုရားပြောပြောလေးနဲ့အဲ့ဒါဆိုအဖေလက်တည်ရဲ့စကားကိုယုံမလားဆိုတော့အဖေတေယုံမလေးမယုံလို့ဘုရားသားရဲ့အဖေဒီလက်တည်ကိုပြန်ပြောလိုက်မင်းတို့ကလက်တည်ပြီးတော့တော့တော့မြင်ရမလားသာသာလေးတဲ့မင်းသားပါလေဘောဓိပန္တိုင်မှာဖယားမဖြစ်မချင်းဘယ်တော့မှမသိဘူးကွာလို့အဖေရေးပြန်ပြောလိုက်တာရသော်ဘုရားရဲ့အဖေသောတော်နာမင်းလက်တည်ရဲ့စကားကိုယုံပါဘုရားမယုံနဲ့ပြီးလားဘာလို့လဲလက်တော်ပြန်ပြောလိုက်တာတို့ယူရတဲ့နိုင်ငံမှာလက်တည်မပေါ်လားဘယ်လိုလက်ပြန်ပြောရတဲ့လူပါလားပြောရလက်မပြောရဘူးဆိုတော့လက်တော်မပြောရလက်တော်ပြောရဘယ်လိုပြောအဲ့တော့လည်းနာမည်နဲ့အဲ့ဒီမှာဇာနာလေးသာပြောတော့အဲ့မှာမြတ်စွာဘုရားပြောပြီးတော့အဖေတဲ့ဒီလိုပါရမီပြည့်တဲ့နောက်ဆုံးဘဝမပြောနဲ့ဘောပါရမီပြည့်တဲ့ကာလတုန်းကမဟာဓမ္မပါဠိရွာတကြီးဖြစ်တဲ့အချိန်တုန်းကတော့လေအဖေသာအဲ့ဒီဘဝတော်နဲ့ဘုရားရှင်ကသုဒ္ဓနာမင်းကြီးသားပဲအဖေသားလေးသေးပါပြီဟောတာအဖေသားရဲ့အယိုးတွေပါဆိုပြီးစိတ်ယိုးတွေကိုပစိုးတဲ့ထုံးဒီသာဘဘောကဆရာကြီးကလာပြောတာတော့လေအဖေမယုံမဲ့လက်ခုပ်တော်ဝါပြီးပြီးတော့ဟားတက်ပြီးတော့ကြောင်လွတ်လိုက်တာအဲ့ဒီဘဝလုံးကတော့မယုံမဲ့ဒီလိုဘဝမျိုးအဖေမယုံတဲ့ဖေရဲ့အဲ့ဒီစကားလေးကြားလိုက်မှသုဒ္ဓနာမင်းကြီးသာဒီနေ့တော့တရားတရားတွေမဟုတ်ပါနဲ့သားရဲ့အဲ့ဒီမှာသားပြောတဲ့မဟာဓမ္မပါဠိဇတ်တော်ကအဖေနဲ့သားတို့ရဲ့ဘဝအကြောင်းလေးကိုပြန်ပြောင်းပြီးတော့အဲ့ဒီဇတ်တော်တရားတွေအဖေကိုဟောပြီးပါအဖေအဲ့ဒီတရားတွေနားခြင်းနေအဖေတို့တော်နာမည်တောင်းပန်လို့သားဖယားကနေအဲ့ဒီယေရှုဆက်တဲ့အနေနဲ့ဒီဇတ်တော်ကိုရွှေနန်းတော်မှာဟောခဲ့တာဖြစ်ပါလေဘောပါလားအဲ့တော့အားလုံးသိတဲ့ဘုံကသူရတဲ့နာမလာပြီးတော့အလုပ်လုပ်နေတဲ့အခါမှာစိတ်ထဲမှာငါတို့လည်းပဲခံယူနေဒီနေ့ငါတို့ရဲ့ချွေးလေးသာနဲ့လူလိုက်ပြီးလူလိုက်ရဲ့ဟောဒီဓမ္မပူဇာတွေဒီသုဒ္ဓရဏမင်းကြီးကရသော်ဘုရားရှိခိုးတရားနာရတယ်လို့ငါတို့ကလည်းငါတို့အဖေတွေကိုဆရာတော်တရားကိုနာလို့ရအောင်ပြုလိုက်ရပြီငါတို့လည်းအဖေကိုတရားနဲ့ပြုပြီးတော့ယေရှုဆက်ပြည့်တယ်လို့စိတ်ထဲမှာအဲ့ဒီကိုအာရုံပြုပြီးတော့ယေရှုဆက်တရားအဖြစ်နဲ့တရားလေးပတ်ပါဟုတ်ပြီနော်ဒါဆိုရင်လက်ကအာရပြန်စားလို့ရနော်အဲ့ဒီမှာသုံးသွားပြောရတယ်ဒီတရားမှာမြတ်စွာဘုရားဘာရဲ့သဘောအသေးတွေကိုဟောခဲ့လဲ
Kalau bukti dia kalau jadi dulu, nama dia tu masih jadi dulu tidak jadi tu masih ya. Jo, ayat tu, nama ayat tu boleh ni, dah tu nama tu jadi dulu ya me julia, jo. Ada jadi. Kalau ini nama itu boleh ni. Pero nama sudah, nama kalau yuni segala kalau sana segala. Kita beri lo kalau beri lo kau. Kalau ini kita beri bahawa lo kau. Dia beri, oh, tak tidak beri. Kalau ini nama bari nama jadi. Dia kalau ini dia bari jadi. Kalau ini nama dia nama ni, aduh lagi cakap. Pali doa ni, Yama doa berapa? Jadi doa Yama ni Yama ni ada yang boleh dapat nare maju di segala ko di diwame diwaga doa. Eri thama ko, olah beno lima Yama ni jomi nare julia ni, beno ada palu ni. Ada bunyi dia nare dia boleh dapat beri beno. Jual, Julia ni, sudah boleh buat tapi di bawah itu dia tu, apa tu orang dia di bawah tu ada mana, sudah bebas ni, juga kalau dia sudah apa ni, kalau siapa ni jadi mau di mana tak, jadi siapa ni dia sudah apa ni, kalau pagi tu macam apa yogi dia thama sudah apa ni, dulu. Jadi baca ni jo. Dibaca jo. Tadi kira. Malam thama sudah jauh jaga apa ni. Kalau jauh pergi jalan, tadi dia kira. Kerana dia beliau mereka dia boleh cepat dia. Hamaari nama ini Yuria menjadi nama Yuria boleh nak kayu pakai hero. Nama lebih dia ada masih. Jadi Yuria atau dia boleh buat baju. Dia boleh tempat dia nak dia. Aku nama tu nama ni jauh pergi ni. Senang nama surah Al Fatih dia boleh dia dia boleh Allah ya Allah kaisa ni subi doa. Oh, kaisa mesti benda ya mana? Kita balik an. Wehera, balik weh. Kita ni di sana yang laya. Balik an. Oh di video ya saya lah, jangan habis. Balik. Ibu ni. Kami apa? Kita ni daya boleh buat lalu yang ini percaya. Lalu biar lalu asyik dia makam. Kita asyik dia pilih lalu dia makam ni. Era lalu kucing balik dia, goreng curi dia, goreng nasi dia. Hamba mesti betul macam. Kalau siwai kerja ini, show malamnya. Tapi tu show. Tadi kan dia show nama. Tapi menu asal tu betul apa? Betul apa dia? Oh dia tu, dia tu. Menu boleh lagi boleh jual buka menu. Senang no. Ada TV tu ni, movie tu ni dalam sih. Siapa mau dalam alam tiada mana, kaisu tiada mana, thama sora, cendol dulu, jomni go, autan jago, seperti itu mawakan ni, yin go, cerdan jago, seperti itu mawaku jago. Thâu xó, xuết tiền pi tô cho,
ဓမ္မဟုခေါ်ပါသည်ပြောကြည့်ရမလားကျေးဇူးတင်ပါတယ်ကိုယ့်အကိုယ်ပြောပါတော့တယ်ဓမ္မဆိုတာဒီအဓိပ္ပာယ်ကြီးကျင့်သုံးတဲ့ပုဂ္ဂိုလ်ကိုယုံနေသောအောင်တန်းကြသောအစစ်ပီသောဘဝကနေရင်းမြတ်သောအထက်တန်းကြသောအစစ်ပီသောဘဝကိုရောက်အောင်ထုတ်ဆောင်ဆွဲတင်ပေးနိုင်သောကြောင့်အားလုံးပါဠိတော်ဓမ္မမြန်မာလိုဆိုရင်တရားတော်ပါဠိပါဠိတော်ဓာရီဓမ္မောဓာရီကထုတ်ဆောင်ပြီးဆိုတဲ့ကအောက်ကအရာကိုထုတ်ဆောင်မလားအထက်ကကိုထုတ်ဆောင်အထက်ကဆိုရင်ဆွဲကြအခုပါလို့အောက်ကနေထုတ်ဆောင်ဒီမူနာလေးတစ်ခုကြည့်လိုက်ပါဦးမင်းတို့အညာမှာအဝီစီဝီအတက်ကြီးတွေမတွေ့ဘူးလားအဝီစီလေးဘယ်တော့လဲအတက်ကြီးတူးပြီးတော့ခါတဲ့စတိနဲ့ဒီမုံလေးတွေဝင်ချရေဝခါဆွဲတယ်ထုတ်ဆောင်လာလိုက်တာအပေါ်ရောက်တာနဲ့အဲ့ဒီရေမုံရဲ့ဒီဂျိုဒီလေးပေါက်လိုက်တာနဲ့သလုံးစိတ်ဝင်လေးကြည့်ရမှာပါထုတ်ဆောင်တာအတော်ကြီးမထုတ်ဆောင်ရဘူးဒီထုတ်ဆောင်ရပြီးပဲအပေါ်ရောက်ရင်ပါဖြစ်သွားအေးကြပါလေဒီတိုင်းပဲဘယ်လိုလဲဟိုယူရီးယားနိုင်ငံမှာပဲဒီဂျမန်နိုင်ငံပဲပြန်ပြန်ငါဘောတော့သူများတဲ့ဆိုင်ယူဒိတ်ကပြီးတယ်အောက်တန်းကြပြီးတယ်အစစ်မပြေဘူးဒါဆိုရင်ပြည့်ပြည့်တဲ့အထက်ကရတဲ့အစစ်ပြေရဲ့ဘောကိုငါချောင်းလုပ်နေအဲ့ဒီလိုစိတ်နဲ့ဉာဏ်နဲ့ဝိရိယနဲ့အလုပ်လုပ်တယ်မလုပ်လို့နိုင်မင်းတို့ဓမ္မနဲ့တွဲပြီးတော့အလုပ်လုပ်ရင်အဲ့ဒါမင်းတို့ရဲ့ဘဝဒီရင်းပြတဲ့အထက်တန်းကြတဲ့အစစ်ပြေတဲ့ဘဝရဖို့ရပါလိမ့်မယ်အခုလုပ်မရဘူးလုပ်ရတယ်မှာကိုယ်နဲ့ကမှလည်းပြန်နေမှာတေဝလွန်လို့ပူရတဲ့နေရတော့မများဘူးဘာမှမရှိမလို့တည်းထိုင်ပြီးတော့ပူရရရောမရှိဘူးပြောနေတာကကိုယ်အိမ်ကိုရပြီးရတယ်အမေကြီးနဲ့ခွာခဲ့ရတယ်ကိုယ်နိုင်ငံကြီးခွာခဲ့ရတယ်ဒီနိုင်ငံမှာကိုယ်တက်တဲ့ပညာစာချုပ်နဲ့စာချုပ်နဲ့ကြားတဲ့အလုံးလုံးနဲ့ရတာကိုလုံးပြီးကိုယ်ဉာဏ်နဲ့ကိုယ်ဝရိယနဲ့ရှာနေတဲ့အချိန်မှာအားလုံးကိုမင်းတို့ကိုပြောနေတာကံအားလေးကောင်းအောင်ဓမ္မကိုအဖြစ်လေးနဲ့တွဲပြီးတော့အလုပ်လုပ်ရင်ဉာဏ်တိုးတက်ကြီးပွားပြည့်စုံပါလိမ့်မယ်။အဲဒါကြောင့်ဘုရားဒီတရားလေးပဲဟောလိုက်တယ်လို့ဒီတရားမလေးကမြန်မာနိုင်ငံလူတွေကတဏှိလုံးတာကရိုးနေသို့တော့မင်းတို့အတွက်မင်းတို့ရဲ့နေ့စဉ်ဉာဏ်နဲ့ဝိရိယနဲ့အလုပ်လုပ်တဲ့မှာဓမ္မရဲ့စွမ်းအားလေးနဲ့ပေါင်းဆိုင်ရင်သုံးသပ်ပြောရင်ရင့်ကျက်တဲ့အထက်တန်းရတဲ့အစဉ်ပြေတဲ့ဘဝကိုရစေခြင်းလို့ဘုရားဒီတရားကိုဟောတာဟုတ်ပြီလားဒါဆိုရင်အဲ့ဒီတော့မြင့်မြတ်ထမ်းတန်းကြပြီးတော့ဒီနိုင်ငံကနေပြီးတော့ထီတွေပေါက်ပြီးပြန်သွားတာမျိုးရှိဘူးလားရှိပါဘူးမင်းတို့လည်းမပေါက်ဖြစ်နေဘူးပါဟုတ်ပါဗျာထီမပြောတဲ့ရှင်းအောင်မလို့လားပေါက်လည်းမပေါက်ကိုယ်မှာဘောအဲ့ဒီလေဓမ္မမှာမပါပဲကာမမှာမပါပဲကံမရှိရင်ဉာဏ်ရှိတိုင်းမွေးလေးထေတို့ကြီးဟုတ်လားထေတို့ကြီးတွေနဲ့ပါပြသွားတာများကံမကောင်းအောင်မလုပ်ဘဲနဲ့ရှိတဲ့တော့ဉာဏ်နဲ့ဘုလိုကဒီလိုကဘုလိုပြတာမျိုးဟိုညပြတာမျိုးဟာကတာမျိုးနဲ့ထိုးရတယ်ဉာဏ်ရှိတဲ့တော့ပါပြသွားပုံသားလေးဒါကြောင့်အဲ့ဒီဟာတွေမဟုတ်တာတွေအားကြမယ်ကံအားဖြစ်တဲ့အမြင့်ဆုံးကံဓမ္မကိုဘယ်လိုလဲစွာအားရအောင်ယူထိုင်းဘယ်လိုတရားဟောကြားလိမ့်မယ်ဘောပါလားကျန်ဆိုဓမ္မဆိုတာကျင့်သုံးသူကိုယုံနေသောအောင်တန်းကြသောအစင်မပြေသောဘဝကနေမြင့်မြတ်သောထက်တန်းကြသောအစင်ပြေသောဘဝကိုရအောင်ထုတ်ဆောင်ဆွဲတင်ပြီးနိုင်သောကြောင့်ဓမ္မဟုခေါ်ပါသည်ဒီယုတ်ကြီးနဲ့အောင်တန်းကြတဲ့ကြီးရတဲ့ဘဝနဲ့ကိုယ့်အကိုဓမ္မနဲ့ရအောင်ထုတ်ဆောင်ကြဒါလည်းနော်ဒါဆိုဓမ္မနဲ့ထုတ်ဆောင်ဖို့ရတဲ့ဓမ္မကိုမြတ်စွာဘုရားဒီမှာဗန္ဓမျိုးဟောတယ်ဆိုအာလုံးမှတ်တယ်ဒီမျိုးကြောင့်ဒီမျိုးပါဗျာလက်ချိုးပြီးတော့တိုင်းမှာနံပါတ်1ကနာကြားတဲ့ဓမ္မနံပါတ်2ကရွတ်ဆိုပွားများတဲ့ဓမ္မန
Nama dua khandama wipatana yang tui au atuk de thama. Nama liya manya punya ya au atuk de thama. Kerja. Kerja najar dhamma terus apa ni? Ya terus. Kan aku mau apa ni? Kerja mana rabi ya balik. Nampak ni kan najar dhamma. Jom. Ini ya betul. Alam gua betul tadi lah. Nanti ini pancama ujian tu kita ni gua kumpi lah. Tu baru ni. Naja ni tu ko iman na ya ho nyau na chi ma bi ya ma nyau na nyau ni ya po ko naja ni ma do ni da ni ya na he ba ma le me ya bu lo ma thin lai ni ya ta ba ya tin na tin na bi lo na ba ya ho de ya ko bi lo nya nya na ja kwa ni ba ti lo le ni Beno pasar yang tinggi, asyuri, jika orang orang tinggal itu jangan nama kami ada belum tidak belum sawi, ada belum mau kita ada belum pas dari apa. Ini dari dia kalau jangan kaya ini yang beno ajuwe berapa, bukan dia kaya bukan ajuwe pada jual dia, ram jual, ada jual ni. Kalau ini jangan juga dunia. Jadi kalau ini dia apa tahu? Ia kan kalau juga dia itu jauh. Balik tu, kalau tim pun jadi. Kalau lain kami, berdiri dari tiga ni. Ya lain kami. Jangan. Nama dia tinggi dari syaitan ni. Jangan. Nama dua tanda sekti ketua ni. Siapa tanda sekti tu? Nama tiga ayu wada cuma ni. Nama tiga sekti ni cami ni. Ada je. Kerja. Juara cuma mana je. Nama sekti samia ada je. Penulia. Penulia ada. Kita ada. Sisi ni belum ni siapa belum ni lo punya okay. Berarti ni dah ni tiga ni soal belum mana. Oh belum ni yang okay ni dia jaga tambah dia belum dijadi. Sudah tiga. Tiga tambah sudah. Kalau tiga itu tambah sudah. Nama sudah tu wujud orang yang berlian juga. Oh, bila ada siapa yang apa apa. Dalam ini ada tiga ni. Aku nama yang tiga itu tiga tahun. Tiga ni, tiga bila berada siapa tahun. Siapa yang dia berada di dia tahun. Lalu dulu lalu dari nama. Kita tahu aku jumpa tu orang yang tu asyik itu bawa ni, dia tu antara yang asyik itu bawa berjauh. Kau sampai di ni semua asyik itu tiga ni ada tu. Bila tanpa aku usahaya, ibarat itu apa? Tanpa lagi kami surai lagi aku yang aku bersihkan bagi surai. Tu dia tak tiga sih tu tiga ni bersih. Yang tak faham. Ayo, surai, kita.
စိတ်တွေကြီးတယ်ချမ်းမြေမှာတော့စိတ်တွေကြီးနေတာပေါ့ဒါကြောင့်မင်းတို့အတွက်ဒီကနေ့အဲ့ဒီအကျိုး၅မျိုးရပါတယ်ဆိုတာတန်တရားဖြစ်เสียလို့သေးတယ်ဒါဆိုရင်ဓမ္မအောင်းသိပြီလားကဲတို့ကအဓိကဆိုရင်တန်ပြောဓမ္မဆိုတာကျေတော်သူကိုအောင်ရကြတော့စင်ကြီးကိုဘောလာကြီးဒီပြေတော့သတ်ကြတော့စင်ကြီးကိုဘောကိုရောက်အောင်သုံးဆောင်ဆွဲကျင်နိုင်တော့ကြောင်းဒါတော့တဲ့ဓမ္မပေါ်ပြရှင်းတယ်ဟုတ်ပြီဒါဆိုရင်အဲ့ဒါပဲသဘောပေါက်ပြီနော်အခုသိသွားလိုက်တာလေတို့တရားကိုယူခဲ့ရတာစိတ်ထဲမှာပူကြီးလည်းမသွားဘူးဒါရတာကိုကြီးလည်းမသွားဘူးအဲ့ဒါပဲဒါကြောင့်ဘယ်လိုလောကမှာလည်းပြောတယ်လေတိတိတာတာမပြောဘူးလားလောကလူတွေအချင်းအလုံးတွေလည်းသိရင်ပါကုသိုလ်လုပ်တဲ့နေရာမှာလည်းဒီကုသိုလ်ရဲ့အကြောင်းတွေသိရင်ဘုမသာဘူးလားအခုဘယ်လိုဝါတရားနာလိုက်လူတရားပြည့်တယ်လူဒီလိုမေးကြည့်မသိတဲ့မင်းနာနာရဲ့တရားကပါလေဘာလို့ဒီလိုနော်အဲ့ဒါကွာတော့ဟာအဲ့ဒါဓမ္မကကျေတော်သူယုံကြည်တဲ့အောင်တရားရဲ့အစမပြေတဲ့ဘဝနဲ့ဒီပြည့်တဲ့သတ်တဲ့ရဲ့အစီအစဉ်ဘဝကိုရအောင်ထောက်ဆောင်ဆွဲနေပြီးလို့ဓမ္မလို့ခေါ်တာပေါ့ကြွားလို့မရဘူးချောင်းပါရှိပါပြီနော်ကြွားလို့ရအောင်လို့ပြောကြဖို့ဒါကြောင့်အတိတာတော့အကျင့်ပါမှာပါအကျင့်တာတော့သူများတဲ့အကျိုးကိုရအောင်ဒါကြောင့်ဘာသာဖို့အတိတာဖို့မလိုလားအတိတာဖို့ဆိုပြီးတော့ဗာမြန်နေတော့တရားနာတရားမယ်ဘယ်လိုထိုင်တယ်မှာတရားနာဟောတဲ့ဘုန်းကြီးကိုများဘယ်လိုအမှန်နဲ့ပြောပြီးကျေပါတဲ့လူတွေကပြရတဲ့ဒုက္ခရောအနေနဲ့ပတ်သက်တဲ့ကိစ္စတွေစီးရဲတဲ့ကိစ္စရှုတာရောနဲ့ဘယ်တော့တပည့်ကိုတော့ပေါ်နေနာနာမဲ့လူကတော့ဘုန်းကြီးတိုင်းကိုလာတာဘာမှပြောဒါဟောတဲ့ဘုန်းကြီးတိုင်းကိုဘယ်လိုလာနာလားဘုန်းကြီးတွေးပြီးတာဒီလိုပြီးတာမသိတယ်ဒီဘောင်ပြောမှာဘယ်လိုဘုန်းကြီးကိုရွေးတာဘယ်လိုဘုန်းကြီးရွေးတာတရားဝိုင်းတရားလိုက်တယ်ကိုမသိတဲ့ဘုန်းကြီးဒီဘုန်းကြီးကလည်းဘောင်မျိုးပေါင်းတယ်ကိုသွားတော့ကြောင်းတယ်ဘုန်းကြီးပြောတာဘယ်လိုလုပ်နေလဲအဲဒီရှုပ်နေတယ်ကိုယ်တိုင်လည်းဘုန်းကြီးအားသာမယ်အားသာမယ်ဘုန်းကြီးတော်သူကရွေးနေတာအဲ့ဒါတော့နာယုံလေးနာတာဘာမှမလုပ်ရဘူးဟုတ်လားပြောချင်တာကမင်းတို့ညာနာမီရဲ့ဓမ္မအတိဒီဓမ္မဟောအတိတာမအကျင့်တာမယ်အကျင့်တာမှာဖြစ်အကျိုးလည်းရမှာပေါ့အဲကြောင့်တိတိတာတာပြောတိတာတာသိရပါလေမသိရင်မသိရင်သာမလားဘယ်လိုဒီနိုင်ငံမှာရောက်နေတဲ့လူတွေချင်းချင်းမှာရုပ်သွားတဲ့လူနဲ့မသွားတဲ့လူကိုကိစ္စတွေရှိရင်ကိုယ့်အကိုဆက်ကွက်လက်ကိုသွားရင်ဘူးလည်းကတော့ဒီမှာအဲ့တော့အပတ်တော့တော့ကိုယ်လည်းဒီလိုတော့အားလည်းကလေးကလေးကိုတော့လိုရကောင်းနေတယ်ဟုတ်လားဟုတ်လားမသိတော့ပါနဲ့သူများတော့ကနေရာရှိရတယ်သိတဲ့လူတွေအမြင်တော့မစွာဘူးလားဟဲ့ဒါအာမဘာသာယာတာအခုယာတာပြီလားဒါကလည်းအဲ့တော့လုံးဝမဟုတ်လားကိုယ်ကဘာလဲဒီအပေါ်တော့လေရောဘာတော့ဘယ်လိုလဲတော့အဲ့ဒါပဲဖြေကြီးရောလားအဲ့တော့ပြောနေတာမသိရင်ဘာသာတော့ဘာသာနေရာရှိရတယ်အဲ့ဒါဘာလို့တော့လောကကြီးရမှာလေဘုရားတရားသိအောင်လို့ဓမ္မကြီးမှာလည်းသိအောင်လို့သိရင်မသိရင်သိရင်ရှိရတယ်လောကကြီးမသိရင်အဲ့ဒါပဲအဲကြောင့်တိတိသာသာလေးအမှန်ပဲမသိရင်လည်းမနာဘူးတဲ့အဲ့ဘာသာရိုးရိုးလို့ကိစ္စမရှိဘူးဗျာမင်းတို့ရွာတွေမှာမင်းတို့ဒီမှာရိုးရမှာလူသေးသွားတဲ့အလုံးကြီးပါလို့ဘာလို့ဘာလို့ခေါ်လဲဘာဖြစ်လို့ဘာလို့ဘာဖြစ်လို့တီရွာလို့အောက်မှာတီရွာလို့ဘာလို့ခေါ်လဲမင်းရိုးရမှာဘယ်နေကနေဘာလို့ခေါ်လဲတီရွာလို့ဘာလို့ခေါ်လဲမတိဘာသာမျိုးတွေပါ
Kalau ai malah ini bina. Kalau malah Kembali orang dia jawab kalau dia jawab baru kan. Kalau ke nanti tu malah jawablah. Kalau lawan dia ni malah ini kembali dia boleh dia lagi malah jitu lah. और एक मनाया वाले के मोहती ना क्यों ना बता दो वालों को अरे मती राजा अल्लाह की ने बाबा मती को बता कौन लोग हैं अच्छे जैसे की लोग हैं लोग तेरा मती सामती दूसरे बातें अच्छे जैसे बातें बता राजा मेरे मती बता ऐ बता लोग जैसे अब मेरे वाला आधे देव राजा ने कहा Belum dia awak dah ada begitu situ. Dia awak kalau awak ni, kalau dia ni sih kalau dia ni tahu yang ni awak tu, telefon pun dia ni ada ni macam ni. Dia awak ni. Dah ada dia ni belum dia. और जाने तो जाने वो बोलिया बिजली काले बोले तो दिया और दूर दिया या और दूर नौजियों ये हेलो बनालो दी belum ini yang saya itu salah macam ini tu tiada sudah mahu zaman yang mana tu lagi tiada dia tidak lebih alam tadi dia tu mau keluar ini mana ada ada buat jadi apa tu ada lagi kalau ini mana tiada lagi tu Jadi Allah Jalla Sekalian Muai, ia jadi kerana jadi sekalian Muai buaya, terus kamu sebenarnya bilu dia tu korang, kamu yang ini. Kalau yang begini, ini buaya tu dua tiga, beda tawabi, beda menara bati, beda bati aku. Ya, jo. Kalau ibadah ni kan mari yang ni. Ibadah, ini bati mari dia jalan. Hôm đó, thằng gì kia đi nhá, nhất là bây giờ họ đi, thế nhất là cái chịu lục lục thì là gia ba bây giờ, gia ba này thằng gì kia thì nhắm là bị buộc lục là, rồi là mà đi tạm mà chết này mà bỏ, chết này mà chịu con bây giờ mà bỏ, có được không? Hôm ý, thằng gì là cái này mà bây giờ nó bắt đầu là giúp số quan nhà này mà được. Nếu tôi quan nhà này tham gia là ba chú ya là lễ số là gì, nhất là bây giờ bí cá là mà khai không nghe. Tham mô sinh ông nhà bia con nhà có tiền là nó đi, tham gia đi đi con đi nhất số quan nhà này rồi lòng hồ, không biết gì cả mà cái của bé, rất cần đi. Hoa ban châu đi giá đi, khi yêu sầu cả ta về sông sâu đủ bị bà bị. Năm nay yêu sầu quan nhà đi tham gia rồi, thế cái là công nó cái gì bảo đi cái gì bắt đầu cái gì làm sao nhà đi, anh ấy là yêu đi nè, cái yêu sầu để bố cô, cái tham gia lúc đi mà lên gì, mình châu đi để ví dụ đi cái gì, mình châu ông cao cái gì Chung đi để cho nên ấy thì là đi nhân chỗ ở sau sau khi này, nếu rồi qua nhà để tham gia đi, vì nhân ta đi càng về sau sau khi này, được. Ví dụ là bố nhớ này là mà đi là bắt bùi cày ra là mà bùi là nào rồi ví dụ khăn đi này bắt bùi chơi này apa menjadi Fatiha kata Allah kata Fatiha itu menjadi kau bahas kau tidak menjadi dengan ye berjauh dia bahas kau sih ini kita kaya ini kaya ini orang tidak tahu cuma berjauh ini mana ini yang sih ini masih bersiwai masih berdui masih new body berjauh ini berjauh Châu đi về rồi lấy bí ẩn này nhân chỗ họ một lần bây giờ họ đi tiếp xúc qua nhau để tham gia hoa để mà lấy quy chia số bộ đồ đó mà
ချိန်တိုင်းကိုပြီးတော့ရွတ်နေဖို့မလိုဘူး။ဒီလိုသူများနိုင်ငံမှာနေရတာပြဿနာဖြစ်တိုင်းရှင်းဖို့ခက်ပါလား။ခက်တာပေါ့ကိုရင်းစားပါလေဘုံဘုံတို့လည်းအိန္ဒိယမှာ၄နှစ်နဲ့9လလောက်ပညာသင်ခဲ့တာ။ဟာကလားနဲ့စကားများကြံပြည့်ပြီးကိုယ်မှန်နေတယ်လေသူများနိုင်ငံဆိုတော့ကြီးစိနေတာကကလားတော့အကိုဆိုရင်ဘာကြီးရတယ်ဘာကြီးဒီချာဒီကဲဘာကြီးကောင်းတယ်ဘာမှပြဘူးဘာလည်းတော့ပြန်ပြမယ်လားလို့ကိုမလည်းပဲဘာကြီးဒီကအကြမ်းနဲ့ဘာကြီးဒီကအကြမ်းနဲ့ကိုကပြဿနာဖြစ်လို့မရဘူးကိုရွေတဲ့ကတော့ဝဲလာပြီးပြန်မှာဟုတ်အခုလည်းမင်းတို့ပြဿနာဖြစ်ပါမျက်တကယ်ကြီးကိုရှင်းရအဲ့တော့အဲ့လိုပြဿနာတွေသူများနိုင်ငံမှာကျုပ်နေတဲ့အခါမှာကိုကအမြဲတမ်းကိုယ့်အကိုစိတ်ချတော့ရွတ်ဆိုထားတဲ့ဓမ္မလေးတော့ရှိဖို့မလိုဘူးသိကြပါလေဘုံဘုံလေးလည်းကြွရတာပါပဲဘယ်လိုဒီလားတဏှာလုံးပေးကြောင်းတန်းရောလေးပေါ်ဒီကိုမှတာပါပဲဘယ်လိုမှမတို့လေးရွရတာပါပဲဒါကြောင့်ဘယ်လိုမှကိုရင်ပြီးဘူးဒါဆိုရင်ရွတ်ဆိုပွားများတဲ့ဓမ္မတဲ့ဒီထဲမှာယုံယုံကြည်ကြည်နဲ့ကိုရတာလေးကိုရွတ်တဲ့ကလေးတွေနဲ့ပါမယ်ဘာမှမရဘဲနဲ့လူခေါ်တော့ပဲကြီးကြီးကျယ်ကျယ်တွေကတရားကိုဒီကလည်းမလုပ်နဲ့ဒါလည်းလူကြီးကလည်းဘာလဲအောင်မရှိဘူးလားမြန်မာလူမျိုးကရှိတဲ့နဲ့ကြွားတာကြွားတယ်ဟုတ်လားအဲ့တော့ခြေခါကလက်ခါကနဲ့ကြွားတာနေရာများလားရွတ်ဆိုပြီးကြွားတာများဟောယုံကြည်လို့ရွတ်တဲ့ရွတ်တယ်ဒီတော့ဘာလို့ဘာလို့ဒီလိုလဲနော်ဘယ်ရအဲ့ဒါပဲဒါကြောင့်ဘဝကိုတိုင်ပြီးသွားနေကိုယ့်ရဲ့စွမ်းအားပြည့်တဲ့ဓမ္မတစ်ခုတော့အားကိုးစေရှိဖို့မလိုဘူးကဲဒါဆိုရင်မင်းတို့ဘာလို့ရွတ်တယ်မပြီးတော့ငါဟောကြတယ်မဟောတော့ဘူးမင်းတို့ပြေးလိုက်ကြီးပဲပြဟုတ်လားမင်းတို့ထဲမှာသာဘုံတွေရတယ်လို့ပြောပါဦးရွတ်တရားကိုတရားကိုသံဃာကိုဘုံတော်ကိုကြောက်ကိုရွတ်တယ်လို့ပါဘယ်နည်းကိုပြန်ပြန်ရွတ်ဒီနေ့စာရုံရေးလာတော့မယ်ဆိုရင်ဒီတော့ဘာသာတော်ဝိသနာတော်သူတို့အရှိတဲ့အာရမတော်ရှိပုံရတော့အဲ့တော့ပြောချင်တာကဘုံတော်ဒီရွတ်လို့ရတယ်ကာလာတွေရွတ်လို့ရတယ်ပရိယာတွေရွတ်လို့ရတယ်ပဋ္ဌာန်းတရားတွေရွတ်လို့မရဘူးအဲ့ဒီလိုအခုဟာရွတ်ရတယ်ကဲဒီလိုဒီဘက်ကရေးတော့ပရိရဲ့ပဋ္ဌာန်းရဲ့ဂုံတော်ရဲ့ကာထာရဲ့ဘာဝရွတ်ရဲ့ပဋ္ဌာန်းရဲ့ပါမယ်ဒီလိုပါလေပဋ္ဌာန်းရဲ့ပါတော့ရည်လိုက်တာအကြီးဆုံးမရည်တာပေါ့လေဟုတ်ပါပြီကဲပဋ္ဌာန်းရွတ်တယ်ဆိုတော့ဟိုအရှိကြီးကိုရွတ်တာလားဥဒိတာအကျဉ်းကိုရွတ်တာဟောအကျဉ်းကိုပဲရွတ်တယ်အင်းဟောတော့ဉာဏ်ကြီးတာပေါ့ဒီတော့အကျဉ်းရွတ်တော့ဘယ်နှကောင်းရွတ်တယ်ဟမ်အကျဉ်းကိုဘယ်နှကောင်းရွတ်တယ်မှန်မှန်လေးနော်အေးအဲ့ဒါလည်းမျိုးကလည်းဟိုကလည်းဒီမှာလည်းဒီလိုရတာဒီလိုလည်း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 ပြီးတော့ဟောတာအဲ့လိုမရဘူးသို့တော်များဘေးကပြီးပဋ္ဌာန်းတော်တို့ရေးရအဲ့တော့မင်းတို့ဘုံကြောင့်နေပဋ္ဌာန်းရွတ်တယ်ဆိုတော့မင်းတို့ကစိတ်ကြီးကြီးသမာဓိကြီးအောင်ရွတ်တာများတာဘုရားကိုပူဇော်တဲ့အနေနဲ့ရွတ်တာများဘယ်လိုလဲတရားပူဇော်တဲ့အနေနဲ့အမိသာလူပါများဒီမှာလိုက်ရတာဒါဆိုရင်ပြောအောင်ဘုရားကိုပူဇော်တဲ့အနေနဲ့ရွတ်တာဆိုပြီးတော့အဲ့ပဋ္ဌာန်းရွတ်တဲ့ဒီမှာစိတ်ကဘုရားစီမှာရောက်နေတာများတာတခြားပွားနေတာကြောင့်ဘယ်ရောက်တယ်ကြောင့်ဒီဘက်ကတည်းကြောင့်တရားပေါ်နေသူ့ဒီပါဒါကတည်းရွေးရတယ်ဒီတရားတော်နဲ့ဒီတရားနဲ့ဝတ်တော်နဲ့ဒီရောဘာသာကဆောက်ပြီးတာဘာပြီးတော့ဒီတရားနဲ့ဒီလိုလေးကလည်းနားတော့ဆောက်ပြီးမှလို့ဒီကမဆက်နိုင်ဘာမဆုံးသေးလို့အဲ့ဒါတော့ရွတ်တော်ရွတ်တယ်တဲ့ဒါနဲ့တေဘုရားနဲ့ရွတ်တာမရှိဘူးဒီလိုက်တာဘုရားကမ္ဘာစေတဲ့ပေါ်ဒီလိုမျိုးလာမလို့ကြားပြီးဒီလာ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 ရမဆိုရလို့အဲ့တော့ပဋ္ဌာန်းရွတ်တဲ့ကဘုရားကိုပူဇော်ပြီးရွတ်တာဆိုရင်စိတ်ကဘုရားမှာရှိနေဖို့မလိုဘူး
ဒီနာလို့ပြီးတော့ဘုံအဲ့ပဋ္ဌာန်းရုပ်ပုံလေးကိုဒီစားပေးရတယ်နော်ဒီစားပါလားတို့ဝိပဿနာဖတ်တယ်ဆိုရင်ကဟိုကဘုံတော်မာဒီတိပဋ္ဌာန်းနဲ့ဖတ်ရင်ကျေတနာခိုင်နေစိတ်ကဝါပိုက်မှာပူထားတယ်ဝါပိုက်ဖောင်းလာတဲ့ဒီအောင်မှတ်ရတယ်စိတ်တွေထွက်လာတဲ့စိတ်ကိုမပြီးရင်ဝါပိုက်ကိုပြန်လာဝိပဿနာနဲ့ဝိညာဉ်မပြီးရင်ဝါပိုက်ကိုပြန်လာတော့ကိုယ့်ရဲ့အိမ်နဲ့လူတွေပြန်လာစရာနေရာလေးမရှိဘူးရှိပါဗျာဝိပဿနာဖတ်တယ်လို့ပြောတယ်ဘယ်လိုပဋ္ဌာန်းရုပ်တွေကမင်းတို့စိတ်လေးကထားစရာနေရာလေးရှိရင်မင်းတို့စိတ်အခုပြောသလိုတခြားတွေထွက်လာတယ်မနေနိုင်ဘူး။ဒီမှာတော့ဘုံဘုံရွတ်တဲ့ဒီပြီးမယ်နော်။ရတယ်မင်းတို့ဥဒေကအချင်းပဲရွတ်ရွတ်အခြေကြီးပဲရွတ်ရွတ်ဆွဲဆွဲမြင်းမြင်းရွတ်ဖို့ဘယ်လိုရွတ်လဲ။တချို့ကဗဒရွတ်တော်ရွတ်တယ်။သမေဝဲအောင်ကျင်ရွတ်တာရှိတယ်။အကျွေးကောင်းလို့ရကျင်လို့ရွတ်တာရှိတယ်။ဟုတ်လားမဟုတ်လား။ဒီကြောင့်ကောင်းကျင်လို့ရွတ်တာရှိတယ်။အဲ့လိုမရှိဘူးလား။အကျိုးကတော့ကျွေးကောင်းတဲ့လူတိုင်းကိုယ်ကိုမြင်လို့ရတာရှိတယ်။အဲ့လိုမျိုးမရှိဘူး။အဲ့တော့ဘယ်လိုဘလို့ပဲဖြစ်နေဆွဲဆွဲနေနေရွတ်ရင်တော့ရွတ်တဲ့အချိန်ကြီးကတော့ဘုရားရှိခိုးစိတ်ရှိနေဖို့မလိုဘူးလား။လူတွေအဲ့ဒါမှအစွမ်းတတ်မှာပေါ့။လူကိုလူတစ်ချက်ဆိုလို့ရွတ်ပြီးတော့ပဋ္ဌာန်းလည်းဘယ်လိုလုပ်ပြီးတော့အကျိုးပေးမလဲ။ဟုတ်ပြီနော်။ပဋ္ဌာန်းဘယ်လိုမပြီးတော့အချိန်ဝင်နေတာကဟောတာ။ရသော်ဘုရားဘုရားပြပြီးတော့တဏှာပဲထားလိုက်ပါတော့တဏှာပြည့်တဲ့အချိန်မှာဟုတ်လားအဲ့ဒီဝိဉ္ဇဉ်လေးမှာရသော်ဘုရားရောင်ကြီးတော်60ကုန်ပြုခဲ့တယ်ဆိုဘယ်လိုကြားလဲဘုရားရှင်ရဲ့ဘဝတစ်လျှောက်လုံးမှာရောင်ကြီးတော်60ကုန်ပြုခဲ့တာဒီအဲ့ဒီနေရာမှာဘယ်နေရာမှာလဲဆိုတော့အခုဗုဒ္ဓဂေယယရဏဂရတတ္တဟာဆိုတဲ့နေရာမှာဘယ်နေရာလဲယရဏဂရဆိုလက်တွေဖန်ဆင်းတဲ့ရွှေကိတော်ကြီးဒီလိုကြီးပေါ့ကွာဘုရားရှင်ကကြီးတဲ့အစာပေါင်းများစွာကြီးရွှေသားတဲ့အတိရွှေသားတွေလည်းပဲတိဆောက်တာတဲ့အိမ်အဲ့ဒီမှာမြတ်စွာဘုရားသတင်းတော်တော်မူပြီးတော့ဘာလုပ်လဲဆိုရင်ခொနည်းပတ်လို့အဘိဓမ္မာခொနည်းကျမ်းကိုဆင်ခြင်ပါလေအဘိဓမ္မာခொနည်းကျမ်းကိုဆင်ခြင်တဲ့အခါမှာအဘိဓမ္မာခொနည်းကျမ်းရဲ့နောက်ဆုံးကျမ်းဒီမဟာပဋ္ဌာန်းကျမ်းအဲ့တော့ရှင်းချောက်ကျမ်းဆင်ခြင်တဲ့အချိန်တုန်းကမြတ်စွာဘုရားကဘာမှမထူးခြားသေးဘူးမဟာပဋ္ဌာန်းကျမ်းကြီးနဲ့ဆင်ခြင်လိုက်တော့ဒီကြမှာမယ်နော်ဒါပြီးတော့အလုံးလုံးတက်ပြောနေတာမဟာပဋ္ဌာန်းကျမ်းကြီးဆင်ခြင်လိုက်တဲ့အချိန်မှာမဟာပဋ္ဌာန်းကျမ်းဆိုလို့စာရဲမှာအနန္တတေယသမ္ပန္နာပါဠိမြန်မာလိုပြန်ရင်အဆုံးမရှိတဲ့ဒီဒေသနာတွေနဲ့ဟောထားတဲ့ကျမ်းကြီးကိုခေါ်ပြောရင်တော့အဆုံးမရှိတဲ့ကျမ်းကြီးပြောအကြီးနာအသေးငါပဋ္ဌာန်းကျမ်းကိုစာနဲ့ချရေးစัจ java လိုင်းကလုံးပြည့်အောင်ရေးတယ်မဆုံးဘူးအဲ့တော့ကျမ်းကြီးကလည်းအဆုံးမရှိကျေပြတ်တော့ရသော်ဘုရားရဲ့တပ္ပိယဉာဏ်ကလည်းအလုံးစုံသိတော်မူတဲ့အခါအဲ့ဒီကျမ်းကိုလည်းသိရင်ရောဒီအခါရသော်ဘုရားဒီပဋ္ဌာန်းကျမ်းကိုအလုံးလုံးပတိလုံးအစိုးစားအားကြောင်းပြန်ရောအတေရောတက်တာပြီးတော့သိရင်လည်းဘလောက်တော့ရသော်ဘုရားပဋ္ဌာန်းကျမ်းထဲမှာနေညိုးသွားတယ်ဆိုရင်စိတ်ကကြည်လင်သွားလိုက်တာရသော်ဘုရားရဲ့စိတ်ကြည်လင်ကိုဆောအားပြီးရသော်ဘုရားဒီရဲ့တော်ရဲ့လုံးတော်ရဲ့ဘုံတော်သွားတော်ဆွဲတော်အခုမှအရှောင်ပြေထားပြီးတော့ကြည်လင်တဲ့ရုပ်ရဲ့ဆွာမှာအရှောင်ပြေပါတော့ဒါဆိုရင်ရသော်ဘုရားရောင်ကြီးတော်၆၀ပုံပြတယ်ဆိုတာသကိုးနဲ့ဖန်ဆင်းလိုက်တာကစိတ်ကြည်လင်မှုဆွာတယ်စိတ်ကြည်လင်မှုဆွာတယ်အဲဒီစိတ်ကြည်လင်မှုဆွာဒီဘာကိုသိရင်လို့အဘိဓမ္မာကိုသိရင်လို့အဲ့ဒီအဘိဓမ္မာတွေမှာဘယ်တရားကိုသိရင်လို့ဒီအဲ့ဒါလေးကိုပတ်ဒီတော့ဘာလို့ကပဋ္ဌာန်းရွတ်တော်ပဲဆိုရင်ရသော်ပြန်အဲ့ဒီပဋ္ဌာန်းကျမ်းကြီးကိုသိရင်လည်းဒီရွှေစိတ်တော်ကြည်လင်ပြီးတော့အသားတော်အသွေးတော်လေးရောင်ကြီးတော်၆၀ကိုပြူတဲ့အဲ့ဒီနေရာလေးကိုစိတ်ကလေးပန်းပြီးတော့ရွတ်ဆိုပူဇော်ရင်မင်းတို့စိတ်ထားကြရမယ်ကြားမှာပါအဲ့လိုပြီးတော့ယန္တိပဋ္ဌာန်းရဲ့ဒီကျမ်းကြီးနဲ့ရသော်ပြန်ရောင်ကြီးတော်၆၀ကိုပြူနေတဲ့ပဋ္ဌာန်းကျမ်းကိုသိရင်လည်းရောင်ကြီးတော်၆၀ကိုပြူနေတဲ့ပုံလေးကိုစိတ်နဲ့ပုံပြီးအဲ့ဒီနေရာမှာစိတ်ကြီးထားကြရင်မရဘူးလားရတယ်စိတ်လေးကိုအဲ့ဒီနေရာကိုပို့ပြီးဆိုမှလေဒီလိုပဲဆိုအာရမဏပဲဆိုဒီလိုလေးပဲဆိုနာန္ဒရာပဲဆိုကိုယ်ကိုယ်တိုင်လေးပြန်လာလို့ရအောင်သူများသားတော်ရင်လည်းနားညံဖို့
Mati Mamyani Yoi Pagana. Hidu Bizyo, Ramana Bizyo, Dibali Bizyo, Nanda Bizyo, Namananda Bizyo, Dazana Bizyo, Hiya Bizyo, Deya Bizyo, Ubaniya Bizyo, Puridana Bizyo, Bizabana Bizyo, Adivana Bizyo, Mamana Bizyo, Pule, Gidule, Chale, Gidule, Mamia, Nari, Nadio, Gidule. Era Bizyo, Banana, San Loki, Taroya, Ima, San Loki. Say again, how the idea of the take up another day? Here and now, show you my young chocolate community of your mind people. No, Vina. And on the other hand, another show you my young community and Nanico. Say again, are you your good middle? Say the church, but anything and then how we are. Okay, that is it. Any of us hold me to a middle singer, such ye may look in a come away. Get up you do a fucking woman. So far and a middle, do give up money here. Do give it to me, one minute. Towering and a I'll call him a look, be able to call it and walk. Say it one. Anyone just on the other, towering and a but honey and home. Yes, I am down in Matawa, so we know, Peter, for the young morning of Jam. There's a good one. The Lobita, Nana, Melo, Kike, Buddha, Nana, Shizoka, Tamino, Sanja, Tajalana, Nanjama, Home, Yasavia, Fonawa, Yama, Wakapino, Takwa, Bendo, Ono, Gay. I didn't know what I did. I mean, Kike, Buddha, Lobita, Nana. Look over, I mean, they know my water, Jesus Messiah, Jesus Sunday, maybe honor. I don't know this one. That's a window secret. Buddha, yet that's really no my young children, computer, I will give you the sonnet, below, down in Nama. Elima, the Lobita, the Najamari, holiday, Nampa, I will give you no, below Puzo and Mayama. Say, Honey, and Yamaha. Nothing you, yes, Babia. Sajawa, and Najama, Monia, Monida, Dawin, Monida, I will give you a copy of Puzo, the secretary, any Polana. Who be in all, Pino? Buddha, Pino, with the Alamana, there you be a Buddha, Young and Yomaya. Are you? Young and Petit, Monet, Solo, you can have a noodle. The young and you of the check out. Oh, you know me. I will love this, we love this, nothing is your, Ali is your. We will love this, love you, love is your, but love is your, son of is your. Aiden is your, Aram is your, we love is your, Rama is your. Adiwana is your, Pizza is your, Murida is your, Panian is your. Nidia is your, Iyamia is your, Hasana is your, Manandra is your. Another is your, Adipati is your, Aramana is your, Hidu is your. Get I don't know, yes, I'm a day of Tomio, Palido, and Ludo, Patito, who I am. Era is Jetta, Era will sick of Puro money. Hello, Canariba, we don't have a call by the Malay of Yama. There is no definition of sick of Piazzi, which you in the Jubino. Jubili are talking table. Oh, these are the days you do, but in a Jubia, Yama. Yamari, Homo Kitten, he had a book below, Mojan. Only other India, but it's a video. Justia, the Kuba, we have the share and the joke. Padibana, and walk, remember Yukan. Any useful Tamai, Soa, Mayaro, Kamari, the name. Nena, more, I will hold and give you, Pamila. I always got in the unit, Young Kitama. That's the six party of the Niaya. That's I told them I'm buying my good home. Oh, you know, that's the Hedu and Ateliavi, and Ludo and Visavi, always got in Young and Petito and Visavi. Oh, anybody will should be done.
Sabi ayah mendiri yang saya lagi dari yang jauh ini bema sena luki yang nabi ya sabi dari video macam ni yang tahu yang honi ini suara ni yang bisu Kuwa punya mufasi ni bio biasa punya, kuwa punya kan video macam yang sabi orang. Pihak sekarang berjual lagi lupi yang jauh sudah sini, ini yang jauh biasa punya kan suara jual. Pihak sekarang bersama. Lupi punya apa? Yang jauh mana suara jual ini, suara jual ini, yang jauh mana ada si air sudah si. Any ye I nama bedua sampai soye, asyik bola sampai juta. Asyik bola sampai jasa punya any mah, pihak asyik bola dua lagi. Tahu ni nabi mah hobi ternya, abi terma hidup aku asyik bola pihak any another ye I nama mah asyik ni yang hidup hobi. Lupa macam apa ya, bila macam apa orang Lalu apa? Dia apa? Another G.I.N. Pejom mana? Jom mana? Ini mah hobi macam apa yang tahu yang jual. Dan kedua, nombor tu, tahu yang nama Yusuf sekali dia bibuzobi, lupa mana ni? Ini jom another G.I.N. mah. Ya sahabat yang asyik dari muka bila macam holi dan dari hari itu sekian bila nampak nama uzur lumayan. Ini aja yang bila hidup berjaya, anak-anak berjaya, dibalik berjaya, nanda berjaya, tilumian. Ini dasar bila tahu dia yang tahu. Jangan ni, era ni apa nama hidup berjaya, anak-anak berjaya, ada ego. Yang negara Sri Lanka yang hidup komunis hampa hidup masa muda hidup sekitar hidup juga dunia awal kali hidup yang berhidup tahu ni apa dan tidak dan sejauh dari nama dari nama kholi yang hidup ayu hidup muda lagi nama nama dunia yang sen yang juga ada G.I. nama sendiri muda biasa kholi yang hampa hidup ayu muda lagi Melo segini, anyari ye kilo, payah ye, patah ye, koi, aduh lagi mungkin hari. Era melo cuma mana? Mana nama melo? Yusuf le drama ye, suara ye, yang apa? Jalan ye no, lalu mana dia ni? Payah gono kuma so ye sega pemaham. Payah ni batari apa ni? Dia itu dia dah boleh Pihak guna coba ini, pihak si basi guna, tanah guna kuba ini, tanah si basi guna ni, era se melo, dekat sedikit ni, Yusuf wamnya ni sebab ni, era di hoje lo, adi dia melo hobi. Jadi no, lupa makan lagi ni, nama makan lagi ni, bawa dunia ni kaji ni, senang ni ni, suai ni, Yusuf ni. Nama aku belu suara api nama jadi kan tadi nama tiga najari nama tiga Yusuf panggil nama macam bibi nama dua kalau belu orang tiga boleh tapi orang nama dua nama yang kandang yang dua atau nama dia Lokal ni apa nama ni? Jadi ini kalau kita wibat dalam apa ni? Ini kerana mana dua? Lokal ni mana? Mana ni? Bila kau nanti bila ini dia aku lokal dua nak. Apa lokal? Bila ini kalau mana ni? Bila aku boleh tu dia. Bila ini kalau mana cici. Jibu gaya mobil ni, mudah tiga pihak kena jadi orang lupa orang you, dapat daya dalam bagi mana tiga, dia kan media sih, bila kita cakap, bila kita terwet doi dia namanya. Kami tadi tu, bila siapa orang orang ni, nama tu kan nama yang dia orang ada nama pihak orang. Nama sari dia nama
Bibiya kare kanda lama yunga riyaye amoma Vipatana asese Niyao jintare yogi kulo zindi Dhokali abe dhokali makaude owato Nagir sandi bedo kama matwaya babi Ei khana ma nyamri o dadwi vipatana atho gai no de Di bawa jomni de bawa siye la ni mabiye sokali atata Ti tuare dau pai ma dau ei ko ape lima tagamo pepi de be doma ape mecha no Đâu ra là nhiên là chú vào nhiên rồi nó đi qua tì ngoài từ cha làm đây cha làm để mà cha làm để xí mê để để làm bây giờ tôi đưa con qua để xí mê để nó bền ngoài áo để qua coi là mà áo để qua coi áo để qua coi là số áo như thế nào bây giờ bây giờ ở cái gì mà nó qua ăn là tôi nhớ này mà chụp cái gì là bây giờ ở cha làm là vậy lúc đó ta chỉ khi mà nó biết được nhà là đi khăn là gì vậy, sao là tiếp nhận nhau đây thì mà nó có một tí ở, vì vậy là nhà gia ở này đã duy áp dụng của nhau luôn. Hôm nay mà đi học về lúc của lúc nhà mà các bạn ấy, cái lúc này cái chi, vì vậy là nhà dùng cái quê nhà tiếp nhận nhà đi nhà gia coi nó biết được, về là học cái gì thì cái này chỉ tí về đi vào bây giờ là à nên ví dụ mà lúc này thì các cháu này yêu là tí không rồi đấy dalam nama nama cái nama lý cho họ biết anh vào mà họ biết em nhận gì cái học cho ta chỉ nói vậy nama lý nama bao nhiêu cái gì là cô nhá cả cái bà này là bà đi mà đấy là mấy nhà phụ nhà giáo ở hai phương tiện mà nhau thế thì mấy nhà phụ nhà giáo ở hai phương tiện mà nhau phương tiện rồi phụ nhà cả quý bác là hai phương tiện cả phòng tốt rồi This is just a Bhakya Namu Aduyama Chi Desavina Mona Tu Sino Nisiya Sano Nijia Long Wamya Amota Molia Dodi Tu Khan Tu Tu Manga Kadwari Shani Yare Jivawa Chana Yusone Tandara Hubakanga Divam Chana Le'am Chana Yusuku Awarati Maya ya ông yết xong đồ bị bảo bị, ấy mấy nhà phụ nhà gia đình làm ăn rồi đi chụp tôi ông đây ông có đi ăn thì ăn không thì bây giờ phụ này đi gì dân sạch bất diệt ăn không nhà này được, ăn không có lên rồi phụ nữ cả phụ ăn không bị lên, vì vậy là ăn không để đi vô về các khán giả linh hồ về ăn nhẹ là ăn không nhà mà anh em là ăn đâu rồi này, bây giờ là tốt rồi mà khó là này, tất cả anh nuôi này, anh về cái này bây giờ cũng nhà gia này này, con đi là nuôi này gia này, con là nuôi này gia này, đi nhà bao ăn đâu, con là đi rồi đi nhà bao gia này này, đâu gia sao bây giờ là mình thao vào này, ấy thì gia nói nó bao nhiêu gia này này, bây giờ đôi khi thì chỉ có chát là biểu số mà ta thao rồi. Đi nói lên đâu vậy mà lúc chán là một đêm mà chán là thi gia về và chán là nhà lúc này nhiều giống như là lúc yoga này nhiều giống này bên đó alo mà sụt cao cả để mà lúc trong cái mong yoga vào gì để mà coi như nó nhẹ nhẹ trước đây tham gia đâu mà chỉ mà mấy bạn này đi mà nào bây giờ là làm alo mấy đâu thì cái gì một tham gia sẽ đi này anh cháu chú đi có bị bà bị thì nhà của họ là bây giờ sẽ còn bây giờ chỉ có tôi là bên tôi đó là bên một nơi đó là thị trường ông mà họ lại thì nhà này số lượng ở bên này này bắt lại cả nhá thì nhà đó ở bên
Anagami banyak punya anagam pokoknya cetwale. Jasa punya abiru Yesus sanainya. Saya adui ni mawe abiru toda mandala anagam sentuh dia apa? Jawabnya, dia ada punya sana biji dia sana palai kare. Jasa punya awal jadi aceh. Abiru toda punya Srina doa tipu awal deh. Kita kali agungnya ini hanya di bawah ya, ini dia mabe di zona nampak bila bawah kana sati iman canda jawari. Kalau abiru Yesus saya ni dia sahaja dia di abiru sati ada Yesus dia di segala mana. Jawari gaya melu alu ni pura ni biba Yesus sati dia alu kibali. Belu along neme, budaga pumopi, belu yang di sebuah terke tutu ni ne, acing pakomene, amiran jodoh ya ne, pada yudi boleh sendiri terjadi, jodoh ya basi, jodoh juga bah, kan ali yang bawa ni, pemulihan yang berlebih. Nama suara ayat lima, nama suara yang menjule acing ne. Belu bayar lupa sih, jadi jadlah aswani jadi betul, jadi apa sih? Anu, nama soal ayat jumlah cinta jadi, bahwa bangsa ane yang awalnya abang bilu tujuh Yesus tu, Yesus ikan tu bahwa jadi apa sih? Jadi bukannya biba Yesus tanpa Yesus. Tapi tujuh pada Yesus bisa naik pulau laut tidak asing lagi. Dilihat tujuh abudina tunita wadama di sana. Abina dalam setina lalu di balata. Lalu dia kala jabari jaga mapuklo dope turang amauti tuda bodina dana tila tamadi nyamil saseno uda pianya upi swalo mulo peyashe kodong yaki tadi kau atang doa di dalam kesetan awalnya atau iman dalam dilana bibi seiden dalam ayat nama Yesuari ayat yubido bahwa ucapa awalnya goyang tadi bilai hidayah dilana doanya ko tunai dawa kau sayutina jadaku iri tiwi abinana seidina noneda srina wajawata piti jaya komiya abinana seidina oikura lalu dia akui mandalai dia bodai kue tangai dia kone awalnya kalau dia bodai bini tersedau tinggal dia ditolak janda lagi kurang hielo dia dolek sehingga membeli beli ada dia jogi jadi kerja mesoy jauh mana perjalanan Milo atau kata dolek lagi anoi nara tenai orang yang ada awalnya milo bilai jumsi bapa mati jana ini kamu nari thaya और लोगों ने लोये बीते अजाबों में सुधार हॉबी में बल्लो अल्लाह ने अयाले दुरोले बयां आले कामों में तत्व तत्व या शोके में ये लोग त्यागो से तब चबीलो होले या बारे सोले अजाब या जाओ लो शेजाये ओ भूजी का लो हॉबी देना को लगती अदानी लो स्वेट भी लो को जाओ Nima tahu nima juga ada yang kurang boleh dia kurang bobo aman yang jangan pi amali obi soye ya naik dia di bobe jijin dan jijilele wajawata pi jaya bobe
Ami Tadu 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 Koto Turo Tumya Long Tuye Kong Yate Kiyo Nango Atata Tuye Tungwa Nungya Hai Kong Swama Tui Juye Lai Cha Li Go Ya